าเรื่องนี้เลยพ่อไอ้ดีปัญญาชนเดียวมาโอเคไอ้ดีก็ไม่ได้มารู้ลงนี่มาแล้วเราคุณได้ยินเอาไว้ตุ๊ดาตะโบตุ๋มเลยဆိုရင်ကျွန်တော်ချက်ချင်းလက်ထက်ချင်ပါတယ်အခုနောက်ပိုင်းကဟိုကားရိုက်ကကိုတွန်းတွန်းနဲ့နည်းနည်းလေးများတယ်ပေါ့နော်မနေ့တော့ဆိုတာကိုထွန်းနဲ့နည်းနည်းလေးများတယ်ပေါ့နော်အဲ့တော့ဟိုကိုထွန်းနဲ့ရလဲရန်အောင်ရင်းနေနေပြီးကိုအကိုတယောက်လိုပဲဟိုသဘောထားတယ်အဲသူလဲဟိုညီမကိုဟိုညီမလေးတယောက်လိုပဲသဘောထားတယ်အဲ့တော့ဟိုနှစ်ယောက်ကလေဟိုအမြဲလဲဟိုကားရိုက်မှာစုံနေကြတာဖြစ်တဲ့အတွက်တိရစ္ဆာန်တဲ့နေရာမှာလဲအပေးယူမိများပေါ့နော်အဲကိုထွန်းကဒီလိုလေးလှုပ်ချင်တယ်ညီမလေးဒီလိုမျိုးလေးလှုပ်လိုက်အဲဇာနီဒီလိုလေးလှုပ်လိုက်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးလေးအပေးယူမိများနဲ့ဒါကားရိုက်ကိုတိရစ္ဆာန်ပြစ်ခဲ့ပါတယ်ဟုတ်တကယ်နားမဟုတ်ပါပြည်ပြင်းသွားတယ်ထင်တယ်အဲဟုတ်ပါတယ်တော့ကင်မရာကလည်းအဲကိုထိုးမျက်နှာဘက်ကိုအသားပေးထားတယ်ပေါ့နော်အဲ့တော့ညီမကဒီဘက်ကိုအဲနားနားလေးကိုကတ်လိုက်တာဆိုတော့တကယ်နန်းသလိုဖြစ်သွားတယ်ပေါ့နော်အဲအဲ့ဒါတော့ကင်မရာဟိုလက်ကွက်လေးတွေကြောက်မှာလို့တကယ်နားနာမဟုတ်ပါဘူးလို့ချက်နေရမျိုးကြောက်နေရမျိုးတော့တိတ်မရှိတော့ပါဘူးဒါကိုယ့်ရဲ့အကိုကိုယ့်ရဲ့အမှုပညာမောင်ညီမလိုပဲဟိုစိတ်ထဲမှာထားပြီးတော့မှအတူတကယ်ချက်ပြီးတော့မှအဲ့လိုမျိုးပဲအိုက်တယ်လောက်လိုက်တယ်ပေါ့ဟုတ်ဒါဆိုမောင်ဘဝမှာမောင်အဖွာနံပါတ်1မိကြီးကနံပါတ်2ပေါ့ချက်သူဆိုတာဆုံးရှုံးသွားရင်အစားပြန်ရနိုင်တယ်မောင်ရဲ့ကျေးဇူးရှင်အမေကြီးကဆုံးရှုံးသွားရင်အစားပြန်မရနိုင်ဘူးချစ်ဆိုတာဘလို့တတ်မှတ်ထားလဲဆိုတော့ဟိုချစ်အချစ်ကအချစ်ပဲပေါ့နော်ဒါပေမဲ့ချစ်နေုံနဲ့မပြီးဘူးပေါ့နော်ဟိုအခုနောက်ပိုင်းပို့ပြီးတော့မှတည်လာတယ်ချစ်နေုံနဲ့မပြီးဘူးအဲလူတယောက်ပေါ်မှာနားလည်မှုယုံကြည်မှုကအရင်အရေးကြီးရယ်ပေါ့နော်ဟိုနားလည်မှုယုံကြည်မှုရှိရင်လဲဒါတစ္ဆာတရားဆိုတာနောက်ကနေပြီးတော့မှပါလာမှာပဲပေါ့နော်အဲ့တော့ဟိုအချစ်ဆိုတာဟိုချစ်နေုံနဲ့တော့မပီဘူးနားလည်မှုယုံကြည်မှုတွေတိကျက်မှုတွေအများကြီးအဲရှိမှာပဲဒါအချစ်ဆိုတာကိုခေါ်လို့ရမယ်ပြောလို့ရမယ်ပေါ့နော်ဟိုညီမအတွက်ကချက်ကန်ရဲရတာအရင်ခက်နေသေးရဲ့လို့တော့မြင်တယ်အဲမိသားစုကနံပါတ်1မိသားစုကနံပါတ်1အာအလောက်ကတော့နံပါတ်2အဲဒါချစ်သူဤသားရလာရင်တော့ချစ်သူကတော့နံပါတ်3ပဲဖြစ်ပါပါအဲ့တော့တိခတ်နိုင်မှာခွလွန်နိုင်မှာကိုယ်ကိုပို့စလာလောက်ပါလို့